နမေကျော်ငပလီကန်းကြီးရှိရာတန်တော်မျိုးကစစ်ကောင်စီစခန်းတွေကိုပြင်းထန်စွာတိုက်ခတ်ခဲ့ပြီးငပလီကန်းကြီးရဲ့တခုတည်းသောလေကြောင်းဝင်ပေါက်ဖြစ်တဲ့တန်တော်လေးစစ်ကိုဇော်လန်လာ9ရက်နေ့မှာပြီးသက်သိမ့်ပိုက်နိုင်ခဲ့တဲ့အာရခတက်တော်အေးဟာလေစစ်တခုကိုသိမ့်ပိုက်နိုင်တဲ့တခုတည်းသောတိုင်းသားလက်နက်ကိုင်တပ်ဖွဲ့ဖြစ်လာခဲ့ပါပြီ။မြန်မာနိုင်ငံရဲ့ရှေးကြဆုံးနဲ့အလှပဆုံးကန်းကြီးစီးဝင်ငပလီကန်းကြီးတစ်ချောင်းမှာဇိန်ကန်ဟိုတယ်ကြီးတွေပိုင်ဆိုင်ကြတဲ့နေပြည်တော်ကစစ်ဗိုလ်ချုပ်ကြီးတွေအတွက်တော့ဒါဟာသတင်းစိုးကြီးတခုလို့ဆိုရမှာပါ။ကင်မရာရှိရှစ်မိုင်ခွဲနီးပါးရှိတဲ့ငပလီကန်းကြီးကအကောင်းဆုံးမီဒီယာတွေကိုစေဥချိုရေးခေဆက်ဆက်မှာဒေတာခန်ဒီစီကနေဟာနာပိုင်ကမတရားသိမ်းယူခဲ့ပြီးအဲ့ဒီမီဒီယာတွေမှာစစ်ကောင်းဆောင်ရဲ့မိသားစုဝင်တွေစစ်တပ်နဲ့ပေါင်းပြီးလုပိုင်ခွင့်ရထားတဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေကဇိန်ကန်ဟိုတယ်ကြီးတွေဆောက်လုပ်ခဲ့ပါတယ်။ငပလီကန်းကြီးမှာရှိတဲ့ဟိုတယ်လုပ်ငန်းတွေကိုမြန်မာနိုင်ငံကလေးလာဆန်းစစ်တဲ့အခါဗိုလ်ချုပ်မှုကြီးတန်းရွှေဦးဆောင်တဲ့လက်ထက်မှာကကွယ်ဝင်းကြီးဌာနကဧကဒါဇင်နဲ့ချီပြီးငပလီမြေသိမ်းမှုကိုဦးဆောင်ခဲ့တာတွေ့ရပါတယ်။အဲ့ဒီမြေတွေပေါ်မှာဗိုလ်ချုပ်မှုကြီးတန်းရွှေရဲ့သားအဲ့ဒီကာလကဒုစစ်ကောင်းဆောင်ဒုတိယဗိုလ်ချုပ်မှုကြီးမောင်ရဲ့သမီးရုပ်ရှင်မင်းသားကြီးကော်လီဂျင်နေဝင်းရဲ့သမီးပါဝင်စစ်တပ်နဲ့ရင်းနှီးတဲ့ပုဂ္ဂလိကလုပ်ငန်းရှင်စုတွေကဟိုတယ်လုပ်ငန်းတွေကိုလုပ်ကိုင်ခွင့်ရခဲ့ပါတယ်။မပလီကိုလက်ဝဲကြီးအုပ်ခဲ့သူတွေတဲ့အထင်ရှားဆုံးတစ်ခုဆိုရင်တော့အာနာရှင်အောင်တန်းရွှေဟာတန်ရွဲခရိုင်ငပလီမှာရှိတဲ့ဒေသခံတွေရဲ့မြေတွေကိုတက်တိုးချဲ့ဖို့အကြောင်းပြချက်နဲ့သိမ်းပိုက်ခဲ့ပြီးသူ့ရဲ့သားဖြစ်သူတန့်တော်ရွှေကိုမြေ9ဧကကျော်အနှစ်45ရင်းခွင့်ပေးခဲ့ပါတယ်။မြေဧကတွေအတွက်တစ်နှစ်ကိုကျပ်သိန်း260နဲ့ဒေါ်လာ 13,000 ဝယ်ပေးသွင်းရတာဖြစ်ပါတယ်။2008ခုနှစ်မှာစတင်အသက်ဝင်တဲ့အနှစ်40စာချုပ်ဖြစ်တဲ့အတွက်သူ့ရဲ့သားအသက်80ပြည့်တဲ့2049ခုနှစ်မှာသာစာချုပ်တက်တန်ပြည့်မှာဖြစ်ပါတယ်။စစ်တပ်ရဲ့အတင်းအဓမ္မမြေသိမ်းတာကိုခံခဲ့ရတဲ့ဒေသခံအများစုကတော့သူတို့မြေပေါ်မှာစောက်ထားတဲ့ဟိုတယ်တွေမှာအောက်ခြေသိမ်းအလုပ်တွေကိုလုပ်ကင်ခဲ့ကြရတယ်လို့တန်နွဲမျိုးဒေသခံတယောက်ကဆိုပါတယ်။ဒီလိုစပွဲတွေမဖြစ်ခင်အရှင်ဒီမှာဆိုရင်တော့စပွဲမဖြစ်တာတခုပဲလေ။အကိုရဲ့ပိုင်ဆိုင်တဲ့မြေတွေကိုသူများတွေကလောက်ဝိုင်းအုပ်ရှယ်လဲပြီးတော့လုံနေတယ်ပေါ့နော်ပြီးတော့ဒေသခံလူငယ်တွေကြတော့အဲ့မှာအေယာကင်းချော်တာဟိုစပွဲထိုးတာတော့အဆင်ပဲအလုတ်တမကျုံလိုခိုင်းတာပြီးတော့ဒေသခံတွေအလုတ်ကန်အခွင့်အလမ်းတွေပေးထားပါတယ်ဗါတယ်ဆိုပြီးတော့လုံနေတာဟိုဘဲဟိုရတာပေါ့နော်အခွင့်အရေးဆိုလို့ဘင်္ဂလားပင်လယ်အော်ကိုမေးတင်ထားတဲ့တန်တွဲခရိုင်မြမြင်ကြည်ဝါကစစ်ထောက်ချုပ်ရုံးနယ်မှာဖောက်ထားတဲ့မြေ9ဧကကျော်ကိုအနည်း40ကျောင်း9ရက်စာချုပ်နဲ့လုပ်ပိုင်ခွင့်ချပေးခဲ့ပြီးဦးတန်စော်ရွှေကတန်တဲ့ Beach Hotel ငပလီနာမည်နဲ့အခန်းပေါင်း80ပါတဲ့ကျယ်လီပွင့်အဆင့်ရှိတဲ့ဟိုတယ်ဆောက်လုပ်ခဲ့ပါတယ်။တနေ့ကိုအခန်း9ကဒေါ်လာ1000ကျည်ရနိုင်ပေမဲ့ဦးတန်စော်ရွှေကစစ်ထောက်ချုပ်ရုံးကို9ဧကကျော်မြေ9ရက်ကနှုတ်အနေနဲ့တလမြန်မာကျပ်ငွေ23သိန်းနဲ့အမေရိကန်ဒေါ်လာ1083သာပေးရတာပါ။9ရက်က9နှစ်တစ်ကြိမ်ပြင်ဆင်ခွင့်ရှိပေမဲ့မူလ9ရက်ရဲ့19ရက်ကနှုန်းထက်မပိုရဘူးလို့ဦးတန်းစော်ရွှေရဲ့ကုမ္ပဏီဖြစ်တဲ့ပကံတန်တဲ့ဟိုတယ်ဂရုနဲ့စစ်ထောက်ချုပ်ရုံးတို့ကြား2009ခုနှစ်ဇွန်လ30ရက်နေ့မှာချုပ်ဆိုတဲ့စာချုပ်မှာဖော်ပြထားပြီးအဲ့ဒီအချိန်ကမွေးမြူရေးနဲ့ရေလုံငန်းဝန်ကြီးဌာနဝန်ကြီးနဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌဖြစ်သူဗိုလ်မှူးချုပ်မောင်မောင်သိန်းကခွင့်ပြုမိန့်လက်မှတ်ရေးထိုးထားပါတယ်။အခုတော့ဗိုလ်ချုပ်မှူးကြီးတန်းရွှေရဲ့သားဦးတန်းစော်ရွှေပိုင်ဆိုင်တဲ့တန်တဲ့ကန်းကြီးဟိုတယ်အပါအဝင်ငပလီကန်းကြီးကစစ်ဗိုလ်ချုပ်မိသားစုတွေနဲ့ခရိုနီလီပိုင်းနဲ့ဟိုတယ်လုပ်ငန်းတွေရဲ့အနာဂတ်ဟာအာရခတက်တော်အေးရဲ့စီးပွားရေးရင်းနှီးမြှုပ်နှံမှုမူဝါဒပေါ်မူတည်နေတယ်လို့အေးထိပ်ပိုင်းခေါင်းဆောင်တွေနဲ့နှီးစပ်မှုရှိတဲ့ဝိုင်းရခိုင်နိုင်ငံသမားဦးဖေးတန်းကမှတ်ချက်ပြုပါတယ်။ဒီပိုင်ဆိုင်မှုတွေကဘယ်လိုရယူခဲ့တာလဲပေါ့နော်။ဒါတရားသခင်ရယူခဲ့တာလားဒါမို့ဟိုမျိုးတွေကိုဥပဒေမီနဲ့တင်ပြီးတော့ဒါသူတို့အကျိုးစီးပွားအတွက်လုပ်ခဲ့တာလားအဲ့အပေါ်မှာမူတည်ပြီးတော့စဉ်းစားပထမတစ်ချက်စဉ်းစားမှာပေါ့ဒုတိယတစ်ချက်ကတော့အဲ့ခရိုနီတွေပေါ့နော်ခရိုနီတွေစစ်တပ်နဲ့ပတ်သက်တဲ့လူတွေအဲဒီလိုလူတွေရဲ့စီးပွားရင်းနှီးမြှုပ်နှံမှုဟာအရဟံကြီးတွေဆက်ပြီးတော့အကျိုးပြုနိုင်မလားပေါ့ဒါသူတို့ရဲ့ပိုင်ဆိုင်မှုဘာသာတတ်တော် UND ဘက်ကအတိမပြုနိုင်မလားပေါ့အဲ့မှာမူတည်ပြီးတော့သူတို့ရဲ့ပိုင်ဆိုင်မှုဟာအတိအကျအဖြစ်မဲ့ပြချင်းနဲ့ပြချင်းမဲ့ပေါ့ဆေဆူဝါလက်ထက်နမနှစ်ဆင့်ဆရာနာရှင်ဖြစ်တကိုးထွားခဲ့တဲ့ဗိုလ်ချုပ်ကြီးမောင်ရင်ဟာလည်းတန်းရွှေရဲ့နီးတူသူ့ရဲ့သမီးကိုအပလီမာနောက်ထပ်အကောင်းဆုံးမြေကွက်တစ်ခုမှာဟိုတယ်ဆောက်ခွင့်ပေးခဲ့ပါတယ်။ဒါပြင်ကြေးရွာကမြေ၄ဧကကျော်မှာဗိုလ်ချုပ်မောင်ရင်သမီးဒေါ်နနာကြီးက2014ခုနှစ်ခေတ်ကအခန်းပေါင်း46ခန်းပါရှိတဲ့ဇိန်ခန်အဆင့်မြင့်ပရစ်စတင်မာမိတ်ရီစော့ဟိုတယ်ကိုဆောက်လုပ်ထားတာပါ။ဒေါ်နနာကြီးရဲ့ဟိုတယ်ရငပလီကန်းကြီးမှာအကောင်းဆုံးနဲ့ဈေးကြီးဆုံးဟိုတယ်ဆင်းဝင်ပြီးသူမဟာဟိုတယ်မျိုးကိုစစ်တပ်ထံကနေငှားရတာမဟုတ်ပဲဥယင်ချမ်းမျိုးကိုစီပင်ဌာနကိုတင်ပြီးသူမရဲ့ကိုပိုင်မီဖောက်ခဲ့ကြောင်းမြန်မာနိုင်ငံရှင်းနှီးမြှုပ်နှံမှုကော်မရှင်စာအစာတန်းထောက်ထားရသိရပါဗျ။ဒ
ဒေါ်နနာရီရဲ့ခင်မိုးဟာဗိုလ်ချုပ်တန်းရှိလက်ထက်တကူထားခဲ့တဲ့စစ်မှုတေဝန်ကြီးဗိုလ်ချုပ်အောင်တောင်းရဲ့တားဖြစ်သူဦးပြောင်ဖြစ်ပြီးဦးပြောင်ရဲ့မွေးချင်းဖြစ်သူမိုးအောင်ကတော့စစ်ကောင်စီရဲ့အမျိုးသားလုံခြုံရေးကြံပေးဖြစ်လက်ရှိတာဝန်ယူရက2024ဇန်နဝါရီလမတိုင်ခင်အထိရည်တက်ဦးစီးချုပ်ရာထူးရခဲ့သူဖြစ်ပါတယ်။ Preston Hotel Group ဟာမြမအထင်ကရခီးသွားဒေသတွေဖြစ်တဲ့ရှီအောင်ပကံနဲ့ရှမ်းပြည်နယ်အင်းလေးတို့မှာလည်း Preston ရဲ့မြင်းနဲ့ဟိုတယ်လုပ်ငန်းတွေလုပ်ကိုင်ကြပါ။ရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်ရင်အာရခတက်တော် AA နဲ့အာရခပြည်သူအစိုးရတို့မှာတိတက်မှုဝါဒတွေရှိနိုင်ပေမဲ့ဒုသိရှင်ကြားထုတ်ပြန်တာမရှိသေးပဲရခိုင်ပြည်ကိုလုံးဆောင်တိုင်းနိုင်ပြီးနောက်ပိုင်းကာလမှာသာရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်တဲ့မူဝါဒတွေထွက်လာမယ်လို့ထင်မြင်ကြောင်းကြခိုင်ပြည်နယ်အတွင်းစီမံကိန်းနဲ့စီးပွားရေးဆိုင်ရာကိစ္စရပ်တွေကိုစောင့်ကြည့်လည်လံနေတဲ့ Center for Peace and Development အဖွဲ့ကဒါရိုက်တာဦးထွန်းကြည်ကပြောပါတယ်။ယင်းနေ့မြောင်းနိုင်ဖို့အတွက်ဆိုလို့ရှိရင်တော့သူတို့ကဖိုက်ပေါ်မှာပဲလက်တွေ့ပူပေါင်းဖို့အတွက်ဖိုက်ပေါ်နေသေးဖြစ်တယ်။ဒါရက်ကကြတော့ဒီဟိုတယ်ဆုံးမှာဒီပန်ဆန်ကြတဲ့ပါရှင်တွေအနေနဲ့ဒီအရခတ်တောင်းနဲ့ညှိနှိုင်းပြီးတော့ဒီဟိုတယ်ဆုံးမှာသူတို့က investor အနေနဲ့ဆက်ပြီးတော့ရှိနေပဲဆိုရှင်လေဒါကငင်းပယ်လို့မရတဲ့အရာတွေဖြစ်တယ်လို့တော့ကျွန်တော်ပြင်တယ်ပေါ့လေနော်ဒီဟိုတယ်နဲ့ကိစ္စလာရဲ့ကန္တာတွေတခြားဒီရင်းနှီးမြှုပ်နှံမှုကန္တာတွေအတွက်အသီးသန့်မူဝါဒတွေသူတို့မှရှိကောင်းရှိနေလိမ့်မယ်ဒါပေမဲ့လက်ရှိချိန်မှာတော့ဒါကိုလူသိရှင်ကြားထောက်ပြန်ထားတာမျိုးတော့မရှိသေးဘူးပေါ့လေဆိုတော့ဒီအရတွေအကောင်လုံးကအကောင်ဆုံးဖြစ်လာဖို့အတွက်ကတော့ကျွန်တော်ထင်ပါတယ်ဒီအရက်ကပြတော်ဆိုရအနေနဲ့ဒီအလုံးစုံထိန်းချောက်လိုက်ပြီးတဲ့နောက်ပိုင်းမှာတော့ဒီမူဝါဒတွေအကောင်လုံးထပ်ပေါ်လာလိမ့်မယ်လို့တော့ကျွန်တော်ထင်ပါတယ်ဟုတ်တဆယ်နှစ်ဆက်ကုန်စစ်စင်ပြထမလိုင်းနယ်လူ2023နိုဝင်ဘာလကစတင်ခဲ့တဲ့အာရခတက်တော် AA ရဲ့ထိုးစစ်ဟာရခိုင်ပြည်မြောက်ပိုင်းကမောင်နှောနဲ့စစ်တွေမြို့ကြီးတွေကလွယ်လို့မြို့များစုကိုထိန်းချုပ်ထားပါတယ်အခုနှစ်ဧပြီလကစတင်ပြီးပြည်နယ်တောင်ပိုင်းကတန်တွဲတောင်ကိုလမ်းလျှောက်ကကြီးဝါရီမှာတိုက်ပွဲတွေစတင်ခဲ့ပြီးတန်တွဲမျိုးတီစစ်ချိန်မြင့်တက်လာခဲ့တာပါလက်ရှိမှာထင်ရှားတဲ့ငပလီကမ်းခြေနဲ့တန်တွဲလေစိတ်အပါအဝင်တန်တွဲမျိုးနေရာအများစုကိုအာရခတက်တော်အေးကထိန်းချုပ်ထားပြီးစစ်ကောင်စီတပ်တွေကတန်တွဲမျိုးမှာရေစကန်နဲ့တန်တွဲကျင်းတော်မှာတက်ဆွဲခုခံနေပါတယ်